เอาล่ะแม่มิงลาบ่าจนเราดีนี้เหมี่ยวอีเมติงค้าซ่าတော့ပါဝါပွိုင်းတင်ค้าซ่าလေးဖြစ်ပါတယ်ပါဝါပွိုင်းကိုစတင်ပြီးတော့အသုံးပြုလို့သူများအတွက်တင်ค้าซ่าလေးဖြစ်ပါတယ်ဟုတ်ပြီးတော့ကျွန်တော်ပုံမှန်တိုင်းဆိုတော့ပါဝါပွိုင်းတင်ค้าซ่าလေးကိုတင်ပြီးပါမယ်အဲ့တော့ကျွန်တော်ဒီနေ့ပါဝါပွိုင်းဟိုဖွင့်လိုက်ပါတော့ဟုတ်ပြီးမီရိုမီရိုစတဲ့မှာ office ဆိုဝယ်လေးပေါ့နော်အော်ဖစ်ဆိုဝယ်လေးဂျိုင်းတဲ့ရခုခုထည့်တာပေါ့နော်အဲ့တော့ကျွန်တော်တို့ကိုတင်ပြခြင်းနဲ့ slide တွေပေါ့နော်ပုံစံတွေကိုကိုယ်စိတ်ကြိုက်ကိုဖန်တီးလို့ရပါတယ်ဟုတ်ပြီကျွန်တော်တို့ဒီမှာပုံမှန်တိုင်းဆိုရင်ဒါဒီတိုင်းလေးထွက်လာတယ်အဲ့တော့ကျွန်တော်ဒီ ဒါကြောင့်လောလောဆယ်တော့ကျွန်တော်ဘလန့်ဝင်ယူလိုက်မယ်အဲ့တော့ဒီမှာအားမရှိတော့ဘောနော်ဒီမှာလေးယောက်ဒီဇိုင်းပြောင်းလိုက်တာဘလန့်ဖြစ်သွားပြီအဲ့တော့ကျွန်တော်ဒီစလိုက်ထဲမှာစိတ်ကြိုက်ကိုစားရေးမယ်ဟုတ်ပြီနော်စိတ်ကြိုက်ရေးမယ်ပုံလေးစိတ်ကြိုက်ထည့်လို့ရပြီဘောနော်โอเคအဲ့တော့ကျွန်တော်ဒီမှာစလိုက်ကိုအသုံးပြုလောက်ယူထားမယ်လောဆယ်တော့ဒီမှာတစ်ခုကတော့တို့ကတို့အော်တိုရလာပြီဘော
အောင်နေလိုက်ရပါတယ်သူ့မလဲဒီမှာသွားပြီးတော့ plan သွားယူလိုက်ရအဲ့တော့မှနေကြည့်လိုက်1 2ဆိုပြီး slide လေးဖြစ်လာဟုတ်ပြီနောက်တစ်ခုကျော်ဒီမှာယူလိုက်မယ်ဟုတ်ပြီနော်ဒါဆို slide 3ခုဖြစ်သွားပြီဟုတ်စယူလိုက် slide တွေကကျွန်တော်အလွတ်တွေဖြစ်နေနော်အလွတ်တွေဘာသာမှမဘာသာမှကျွန်တော်မရေးရတယ်ဘူးအဘပုံနေမှကျွန်တော်တို့မထည့်ရတယ်ပေါ့နော်ဒါတွေပုံနေထည့်ခြင်းထည့်လို့ရတယ်စာတွေရေးခြင်းရေးလို့ရတယ်ဟောဒီမှာ slide 1 2 3အပြောင်းအရွှေ့ကိုကျွန်တော်ဒီမှာ change လို့ရတယ်တို့တွေ1 2 3ဟောနော်လောဆယ်ကျွန်တော်ဒီမှာ view ဘာမှမရရတဲ့အတွက်ကြောင့်မို့ change လဲတိမ်မတိတာတွေပေါ့နော် view တွေလည်းဖြစ်နေအဲ့တော့ကျွန်တော်ဒီမှာစာရေးရင်ရေးလို့ရပြီအဲ့တော့ရေးမယ်ကျွန်တော်တို့ဘယ်တဲ့သွားရေးမလဲဆိုရင်စာရေးရမယ့်ပုံစံတွေတော့မျိုးစုံရှိပါတယ်နော်စာရေးတဲ့ပုံစံနဲ့မျိုးမျိုးရှိတယ်ကျွန်တော် insert တဲ့ဝင်လိုက်မယ်ညီမဝတ်အပ်တို့ပါလို့ရည်လို့ရတယ်ပြီးညီတို့ဒီမှာတက်ပေါက်တို့ပါလို့ယူရည်လို့လည်းရတယ်အဲ့တော့ကျွန်တော်ထင်ရှားအောင်ကျွန်တော်ဒီဝတ်အပ်ထဲကတစ်ခုခုကိုယူပြီးတော့ရေးလိုက်ပါတော့ဒီဇိုင်းတစ်ခုခုအဲ့ဒါလေးယူလိုက်မယ်အဲယူတက်ဟီရတယ်ပါတော့ယူအပ်တက်ဟီရဒီမှာစာရတစ်ခုရေးပါတော့အဲ့တော့ control a select ပေးလိုက်မယ်ချိန်တက်ရတစ်ခုယူလိုက်ပါအပြင်ရောအောင်ကွန်ဒါလို့ရေးလိုက်တယ်ပေါ့နော်တန်လေးသူ့ကိုနေရာလဲစိတ်ကြိုက်ထားလို့ရတယ်ဖောင့်နေဖောင့် site ဒီလဲစိတ်ကြိုက်ချင်လို့ရတယ်ဒီ format တွေကကိုအခုယူထား design ကိုမကြိုက်ရင်လဲအများကြီးထက်ချင်လို့ရတယ်အပြင်ရောလောဆယ်ကြောင့်မချိန်တော့တန်လေးပဲထားလိုက်အဲ့တော့ number 1 slide မှာကျွန်တော်စာရေးထားတယ်2 slide မှာမရှိဘူး3 slide မှာလည်းမရှိဘူးပေါ့နော်အဲ့တော့ number 2မှာလဲတစ်ခုခုရေးလိုက်စင်ပြေတာလေးရေးလိုက်ပါဟုတ်ပြီသူ့ကိုနေရာလေးနည်းနည်းရွှေ့လိုက်မယ်နောက်လောက်လေးပေါ့ပြီးညောလို့ဒီဇိုင်းလေးချိန်လိုက်မယ်အောင်လေးဖြစ်တော့ဟုတ်နော်ဒီဇိုင်းလေးချိန်လိုက်မယ်ဒီပုံစံလေးဖြစ်သွားတာပေါ့အဲ့တော့1 2စာရေးပြီး3မှာညောမရေးရဘူး3မှာညောမရေးတော့ချာညောရှိတ်တွေပဲထည့်လိုက်မယ်တခုခုနော်ရှိတ်ဒီထည့်လိုက်မယ်အဲဒီပုံလေးထည့်လိုက်ပါတော့ညောဒါတော့အခြေခံလေ့လာတဲ့သူတွေအတွက်ဖြစ်ပါတယ်เนาะအခြေခံလေ့လာတဲ့သူတွေအတွက်ပါ slide အကြောင်းနေနားလည်အောင်လို့1 2 3ပေါ့เนาะ slide သုံးရှိပါအဲ့တော့ကျွန်တော်ဒီ slide တွေအတိုင်းလေးကြည့်လိုက်ရင်ကျွန်တော် color တွေကအဆင်မပြေဘူးအဲ့တော့ design ကိုကျွန်တော် change လုပ်ရတယ်သူတဲမှာပါ design တွေကိုလည်းတစ်ခုခုယူ change လိုက်လို့ရတယ်เนาะ design တွေကိုဒီမှာဒါမှမဟုတ်ကွက်ကိုဖန်တီးခြင်းလဲဖန်တီးလို့ရတယ်ကွက်ကို change ခြင်းဒီမှာ
format background ပါရှိတယ်။ နောက်ခံ is solid color တခုပေါ့နော်။ တခုထည့်လို့ရတယ်။ ဒါလေးဆိုဒီအောင်လေးဝင်သွားတာ။နောက်ပြီးတော့ကျွန်တော်တို့မှာ gradient ဆိုလဲအောင် set တွေလည်းထည့်လို့ရတယ်။ picture ကိုတခြားလည်းထည့်လို့ရတယ်။ပတ်တန်ဖြေးလည်းထည့်လို့ရတယ်။ဟုတ်ကဲ့နော်။ အဲ့တော့ကျွန်တော်တို့ background ပြန်လုပ်လိုက်မယ်။တူတဲ့အပါတဲ့တစ်ခုခုပဲယူလိုက်မယ်နော်။ဟိုဒီကျွန်တော်ဒီပုံစံလေးပဲယူလိုက်မယ်။ယူလိုက်တဲ့အဲ့တူအကုန်လုံးကို design ဖြစ်သွားတယ်ပေါ့ဒီ design နော်။ အဲ့တော့ဒါစလိုက်တုံးကဒါကိုလောက်တာစလိုက်တွေကိုပြန်ကြည့်ခြင်းဘယ်လိုကြည့်မလဲဆိုတော့ကီးဘုတ်ကနေ F5ကိုနှိပ်ပြီးတော့ကြည့်လို့ရပါတယ်နော်။ F5နှိပ်လိုက်ဒါဆိုရင်ဘောင်းအပြည့်နဲ့သူပြသေးရတယ်။ပြီးရင်ကျွန်တော်ဒီမှာ အဲ့တော့ကျွန်တော်ဒီမှာ eraser ပွိုင်တာတွေပန်နေ highlight တွေလည်းလုပ်လို့ရအောင်။ဒီမှာ eraser ပွိုင်တာတစ်ခုယူလိုက်ရင်အနီအောင်လေးနဲ့လုပ်လေးဖြစ်သွားရအောင်။ဟုတ်ကဲ့နော်။ဒါလေးတွေကတော့ကိုပြချင်တဲ့ဟာလေးတွေကိုဒီလို while လေးနဲ့ဆွဲလို့ရတယ်။ပြီးရင်ကျွန်တော်ဒီမှာ eraser ဆိုတာတော့ပြန်ဖြတ်တာပေါ့နော်။ပြန်ဖြတ်ပြီး highlight တွေလည်းထည့်လို့ရမှာ highlight တွေလည်းလုပ်လို့ရတယ်။ပြန်ဖြတ်ချင် keyboard က esc ဆိုတာလည်း နှိပ်လို့ ရပါတယ်။ esc sk ဆိုတာလည်း နှိပ် လိုက်အောင်နော်။ဒါကို slide တွေကို မြင်ကွင်းအကြီးနဲ့ preview အနေနဲ့ကိုကြည့်ရအောင်။ဟုတ်ပြီအဲ့တော့ဒါကိုဘာလုပ်မလဲဆိုရင်ကျွန်တော်ဒါအကျဉ်းမြင့်ရောရပါပြီ။တွေ့ပြီမဲ့ကျွန်တော်ဒီ transition တွေ animation တွေလည်းဒါထည့်လို့ရတယ်။ကျွန်တော် animation တော့မထည့်ပြတော့ transition တော့ထည့်ပြမယ်။ transition ကဘာလဲဆိုရင်ကျွန်တော် slide တစ်ခုနဲ့တစ်ခုကိုအကူပြောင်းလေးတွေပါ။အဲ့တော့ကျွန်တော်ပြန်ကြည့်လိုက်မယ် F5 ပေါ့နော်ပြန်ကြည့်လိုက်မယ်။အဲ့တော့နောက်တစ်ချက်သွားမယ်။နောက် slide တစ်ခုသွားလိုက်ရင်ဒီလိုဖြစ်သွားတယ်။ အခုပြောင်းမှာသူအခုပြောင်းသွားရဲ့သူ့ဘီမဲ့ဘာမှမပါလာဘူးပေါ့နော်ဒီလိုဖြစ်တယ်။အဲ့တော့ကျွန်တော် transition မှာအခုပြောင်းမှာ transition နဲ့အများကြီးပေါ့ဘယ်လိုလာခြင်းလဲပေါ့တခုခုယူလိုက်ရင်ဒီမှာအခုပြောင်းတဲ့ပုံစံလေးတင်ဟောဒီမှာလည်းအများကြီးပါပဲနော်ဒါတော့ဟောဒီမှာဒါလေးဆိုရင်မစိုးဘူးပေါ့ဟောပြီးဒါကိုထည့်လိုက်ရင် transition ထည့်တော့ဘာထူးစားလဲဆိုရင်ဟုတ်ပြီကျွန်တော်ထရန်ဇီရှင်းထည့်တော့ဘာထူးစားလဲဆိုဒီမှာကျယ်ပုံလေးနဲ့ပြတယ်ဟုတ်ကဲ့နော်ကျယ်ပုံလေးနဲ့ပြပြီးသွားတယ်ဒါဆိုနံပါတ် 2 မှာကျွန်တော်ထရန်ဇီရှင်းထည့်တယ်1မှာထည့်တာလား1မှာမရှိသေးဘူးအကုန်လုံးကိုလည်းဒီ transition တစ်ခုပဲယူမယ်ဆို apply to all လုပ်လို့ရတယ်သူ့ရဲ့ duration ကြာမြင့်ချိန်ဒီမှာတက်မှတ်လို့ရတယ်စောင်းနေထည့်လို့ရတယ်ပေါ့နော်ဒါတွေကတော့အများကြီးပေါ့လုပ်မယ်ဆိုအဲ့တော့ကျွန်တော်နံပါတ် 1 slide ကတစ်ခုလေးထားလိုက်မယ် ဒါလေးယူလိုက်ပါတော့ဒီအောက်မှာလည်းအများကြီးပဲเนาะတစ်ရက်ယူလို့ရတယ်အဲ့တော့ 1 နဲ့ 2 ထည့်ပြီး 3 ကိုသွားလိုက်မယ် 3 ကဘာထည့်မလဲဒါလေးထည့်လိုက်မယ်ကြာမြင့်ချိန်နည်းနည်းကြာပေးလိုက်မယ် 20 စက္ကန့်လောက်ပါတော့ preview ပြန်ကြည့်လိုက်မယ်ဟုတ်ပြီ 1 2 3 ဒါလေးကိုပြန်ကြည့်မယ် F5 နဲ့ကြည့်မယ် ကျွန်တော် transition ထည့်လိုက်တော့အခုပြောင်းလေးတွေကတမျိုးဖြစ်သွားเนาะမကြည့်လိုက်ဒါဆိုမိမိရဲ့ဓာတ်ပုံလေးတွေလည်းတိုင်းလေးဆင်ထားလို့ရအောင်เนาะနောက်ခံတစ်ချင်းတွေပါလေဒါထည့်လို့ရတယ်ဒါကတော့ကျွန်တော်အတန်တွေပါလေတော့မထည့်ပေတော့ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဒီမှာ PowerPoint မှာစာရေးတာလည်းတည်လိမ့်မယ်ကျွန်တော်နောက်ခံဒီဒီဇိုင်းလေးလည်းလောက်တက်လွားလိမ့်မယ်ဒါတော့မခက်ပါဘူးเนาะ today က design နဲ့မှာတစ်ခုယူလိုက်ရပြီ ပြီးတော့ကျွန်တော်ထရန်ဇီရှင်းနဲ့ထည့်သက်သွားမှာနော်ဒီ sound effect တွေပါတော့မထည့်တော့အခြားဗီဒီယိုတွေတော့မလုပ်တော့နော်
ဟုတ်ပြီအဲ့တော့ဓာတ်တွေကိုနားလဲမယ်ထင်ပါတယ်အဲ့တော့ကျွန်တော်လိုအပ်လို့ကျွန်တော် slide တွေလိုချင်လဲကျွန်တော်ဒီမှာ home နဲ့နေသွားပြီးတော့ဒီမှာ new slide မှာကိုကြိုက်နေတဲ့အရာပုံစံယူလို့ရတယ်ဥပမာ blank ယူမလားတခြားယူမလားပေါ့နော် two quintal title only ကြိုက်လာယူလို့ရတယ်ဟုတ်ပါတော့တကယ်လို့ဒါကိုနှစ်ခုပွားကြည့်လဲဒီမှာ duplicate/slide ဆိုတာရှိတယ်ဥပမာ duplicate လုပ်လို့ရတယ်နော်Okay, now, a lot of cool you did. A lot of cool, so number four, so we slide cool yard. I'm a near by the chain of yarn. Okay, now you did now kind of design JD, you tap down in there, my down yard. Oh, no, that's it. Now kind of design chain Y.โอเคဒါဆိုရင် PowerPoint ကိုတော့အကြမ်းမြင်နားလည်မထင်ပါတယ်ကျွန်တော်အားလုံးအဆင်ပြေပါစေနောက်လိုအပ်ရင်လည်းကျွန်တော်ထပ်ပြီးတော့ကျွန်တော်အားရင်လည်းသင်ခန်းစာတွေကိုထပ်တင်ပြီးအောင်မယ်